ငယ်ရအောင်မင်္ဂလာပါရှင်အခုတင်ဆက်ပေးမယ့်သတင်းကတော့ရန်ကုန်စည်ယုံကြည်မိလောင်မှုထိခိုက်သူမရှိခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်စည်ယုံကြည်ကင်စာဌာနမိလောင်မှုမှာထိခိုက်သူမရှိခဲ့ပဲတမိုးကျက်3သိန်းကျော်ပျက်စီးဆုံးရှုံးခဲ့တယ်လို့ရန်ကုန်စည်ယုံကြည်မှသတင်းထုတ်ပြန်ပါတယ်ဩဂုတ်လ23ရက်နေ့ကညနေပိုင်းဖြစ်ပွားခဲ့တဲ့အဆိုပါမိလောင်မှုဟာမိခလောက်ကုံအပူလွန်ခဲ့ရမှဖြစ်ပွားခဲ့ခြင်းဖြစ်တယ်လို့သိရပါတယ်တို့တော့လေအဆိုပါမိလောင်မှုကြောင့်တက်ရောင်ကြီးလုံခြုံမှုနဲ့ပတ်သက်ပြီးထိခိုက်မှုမရှိဘူးလို့သိရပါဗျ။ရန်ကုန်စည်ယုံကြီးမိလောင်မှုနဲ့ပတ်သက်ပြီးရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြူမင်းသိန်းကဩဂုတ်လ14ရက်နေ့ကလူနာတွေနဲ့စည်ယုံတာဝန်ရှိသူတွေကိုတွားရောက်တွေ့ဆုံခဲ့ပါဗျ။ဟင်းသာသတင်းဌာနရဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ www.hinthamedia.com နဲ့ www.facebook.com/hinthamediacorporation တို့မှာဝင်ရောက်ကြည့်ရှုနိုင်ပါပြီရှင်။